မဲမင်္ဂလာပါရှင်မျော်လင့်စရာလူငယ်ကဘာစီစဉ်မှနှုတ်ခွန်းဆက်တာအပ်ပါတယ်ဒီနေ့မှာတော့ချစ်မိုးလူရေးသားထားတဲ့အတွေးတစားနဲ့ဖေးမခြင်းနဲ့ဆိုတဲ့ကောင်းစဉ်လေးနဲ့တင်ဆက်ပေးလိုက်ပါတယ်အတွေးတစားနဲ့ဖေးမခြင်းနဲ့ဘသူကမှလည်းအပြစ်မတင်ခြင်းမပါဘူးလူတိုင်းမှာအားနည်းချက်တွေရှိနိုင်တာပဲအချိန်တွေကိုနောက်ပြန်လှည့်ပြီးအချိန်တွေကိုပြန်ပြောင်းလို့မမြင်ရတာထပ်ပြီးတော့အမုန်းသပင်တွေမဆိုင်ချင်ပါဘူးအမုန်းသပင်တွေကအချစ်အသီးပွင့်တွေကိုတီးပွင့်စေမှာမမဟုတ်တာကိုစိတ်ကိုကိုမထိန်နိုင်ပဲသူများစိတ်ကိုသွားမထိန်ချုပ်ချင်ပါဘူးကိုရဲ့စိတ်ကိုတော့ထိန်ချုပ်နေရတာလွယ်တာမှမဟုတ်တာတည်င်းတွေဖက်ပြီးအတင်းတွေမထက်အောင်ကြိုးစားရမယ်လက်ရှိအချိန်မှာအပြစ်မြင်တာချက်အချစ်သစ်ပင်စိုက်ပျိုးနိုင်ဖို့ကြိုးစားအသေးဖွဲစကားကိုချဲ့ကားပြီးလူသားတွေစိတ်ဖြစ်စည်းသွားရင်ပို့ပြီးကြောက်ဖို့ကောင်းတယ်။ကောင်းတဲ့အရာတွေထက်ဆိုးတဲ့အရာတွေကပြန့်နှံ့လွေတယ်။ကောင်းတဲ့လှုပ်ရှားမှုထက်ဆိုးတဲ့လှုပ်ရှားမှုကလူတွေကိုပို့ပြီးရိုက်ခတ်မှုလွေတယ်။ဝေဖန်ရတာလွယ်ပေမဲ့အထင်မှန်ရအောင်လုပ်နိုင်သူကနေပါတယ်။သူအပြစ်ကိုပြောဖို့ဝမ်းမလေးတဲ့သူတွေများပြီးကိုကိုကိုစမ်းစစ်ဖို့ကြတော့နောက်နေသူတွေများတယ်။မနှက်ဖြန်ဘာဖြစ်မယ်ဆိုတာဘသူမှကြိုမသိနိုင်ပါဘူး။လက်ရှိအခြေအနေမှာလှုပ်ဆောင်ပြောဆိုပြုမှုတများဟာမနှက်ဖြန်အတွက်သတင်းဖြစ်နိုင်ပါတယ်။သတင်းကောင်းဖြစ်မလား။သတင်းဆိုးဖြစ်မလားဆိုတာတော့ဒီကနေ့ကိုဘာလုတ်ခဲ့လဲဆိုတဲ့အပေါ်မှာမူတည်ပါတယ်။ကောင်းတာလုတ်ဖို့ကောင်းတာတွေးဖို့လိုတယ်။ကောင်းတာတွေးဖို့ကောင်းတာတွေကိုတွေးဖို့လိုတယ်။ကောင်းတာတွေတွေးဖို့ကောင်းတာကြည့်ဖို့လိုတယ်။အရေးမြစ်တွေအများကြီးရှိတယ်။တချင်းတွေကောတချင်းတွေကောချုပ်ထားတာတွေရောချဲ့ထားတာတွေရောမှုသားတွေရောကုစားတာတွေရောပြုစားတာတွေရောကြည်တက်မြင့်တက်သုံးသက်တက်ဆုံးဖြတ်တက်ပို့တော့လူတယ်လူတိုင်းလူတိုင်းအတွက်အဓိကတွန်းအားကစိတ်တက်ခွန်အားဆိုတာပြီးရင်ကိုယ့်ရဲ့စိတ်တက်ခွန်အားဖြစ်ဖို့စိတ်တက်ခွန်အားတိုးစေတဲ့အရာတွေနဲ့ခွန်အားယူဖို့လိုပါတယ်အဘယ်မှုကများဆိုရင်ချင်းမရှိပဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းတကားစွတ်တားပတ္ထနာပြုသောအဖြစ်တင်တို့တောင်းမှလို့သောအရာများတို့ကိုဖျားသခင်အားကြားလျှောက်ကြလောထို့သောပြုလင်အဘယ်သူမြကြံ့၍မမီနိုင်သောဖျားသခင်၏ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်တင်တို့စိတ်နှလုံးတို့ကိုစောင့်မလိမ့်မည်ဖိလိပ္ပိဩဝါစာခန်းကြီး၄အငယ်၆မှ9အားလုံးပေါ်ဖျားသခင်ကောင်းကြီးပေးပါစေကြရတာရမဆုံးနေခံစားရတဲ့အလုံးသားတွေနာချင်လို့နေဖြစ်ဖြစ်များတဲ့စိုးစိတ်တို့ရမလွတ်မို့အာကိုစရာရှာလေးဝေးရဲ့တဲ့သောကမီတော့တဲ့ကြည်ကွဲဝမ်းနေမှုတွေနဲ့သိပေးမဲ့သူရှာငယ်ပြာတဲ့ကင်းမြတာကိုသိရနာမနဲ့စောင်းရှောင်းလို့နေတဲ့တခင်ကိုအကူလက်မျောတောင်းလျှောက်ပါသိငါမသိပါမယ်သိရနာမမြဲရန်ရှိနေတော့ဘုရားပေါင်းသင်းတွေ
ไม่สมควาตัวจริงขออาญาเรจีเนียไทยอาญาเนใส่ดำญาจาทรัพย์ปอดโวยกาวานีแลมเปี่ยวขะมองมาสัตวาวาซอกกามีทอกเทจิกเวอะเนมูเรเมไซเปเมดูชาเก ตะเคียนอ้าโกแลเหมียวตองชอบปาเต็งงามะตีเปเมเต็งยะนามาเนียนชีเนดอพะยาตะเคียนลอกกาจีมาเลเนียะคณะเลมาโอทุกข์ขะเสียนเจนด้วย ตรีจงยามาเวโซยจึงชีเนไม่ท้าทายเดโกรอยะนอตอทแทเตียยงสีกูซาเตียะเวมาเลซองชงจินรีเนลูรีเลจาตวาโดเลเทงโกมะทีไคโฟเปอูกองโปกาซันจีเมียนยาโก ยิ่งตัวเลี้ยงชีได้พยาธิเข็มเนตตาโกเตียนามาเนี่ยสาวชาวโลกนี่เด้ตะเคียนอ้าโกแลเหมียวตองชาวป่าเต็งงามะตีเป็นเมเต็งยันนามา ဝါရဖို့မာထဝေထားသောခွန်အားပေးစာအုပ်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက39965တက်တက်တို့ဆက်သွယ်မာယူနိုင်ပါတယ်။ရောက်စီတိုင်းပေါ်ဖျားသခင်ကောင်းကြီးပေးပါစေ။